အဆင်ပြေကြရလားဗျ။ခါးကြီးသောပြင်ပများနီးကုန်းပိုင်းကိုနားဆင်ရမှာဖြစ်ပါတယ်။ဒီပိုင်းကိုတည်တည်ချာချာနားလည်ဖို့အတွက်တော့အရင်ကတင်ထားခဲ့ပြီးဖြစ်တဲ့အပိုင်း1ကနေအပိုင်း9အထိအရင်ဆုံးနားဆင်ထားဖို့လိုပါတယ်။ဆော်ဒီနိုင်ငံရဲ့တောင်ဘက်ဆွန်းဆွန်းမှာအိုမန်နဲ့ဘေဂျင်းကက်လီယံနိုင်ငံကယီမင်နိုင်ငံဖြစ်ပါတယ်။ယီမင်ကျွေးဝတဲ့အရှိအလဲပိုင်းမှာယီမင်ဟာအစင်းရဲဆုံးနိုင်ငံတစ်နိုင်ငံဖြစ်ပါတယ်။ယီမင်မှာဆွန်နီမွတ်စလင်65ရာခိုင်နှုန်းရှိပြီးတော့35ရာခိုင်နှုန်းလောက်ကရှီးအိုက်တွေပါ။ယီမင်နိုင်ငံမှာဆွန်နီရှီးအိုက်တွေကိုနယ်မြေအလိုက်ခွဲခြားကြည့်နိုင်ပါတယ်။ဆော်ဒီနဲ့ကက်လီယံရှိတဲ့ယီမင်မြောက်ပိုင်းမှာရှီးအိုက်အများစုနေထိုင်ကြပြီးတော့တောင်ပိုင်းဒါမှမဟုတ်အရှိတောင်ဘက်အပိုင်းမှာဆွန်နီအများစုနေထိုင်ကြပါတယ်။ဒါကလည်းတမိုင်းကြောင်နဲ့ဆိုင်ပါတယ်1960ဝန်းကျင်လောက်ကယီမင်ဟာတောင်ယီမင်မြောက်ယီမင်ဆိုပြီးနှစ်ချမ်းကွဲနေခဲ့ပါတယ်1990ခုနှစ်မှာမှနိုင်ငံပူးပေါင်းခဲ့ကြပြီးတော့ကျွန်တော်တို့ဒီနေ့တွေ့ရတဲ့ယီမင်ဆိုတာဖြစ်လာတာပါနိုင်ငံပေါင်းခဲ့ကြပြီမဲ့ခေါင်းဆောင်ကအာဏာရှင်ဖြစ်တာကြောင့်ယီမင်ဟာအစိုးရတန်တရားထဲမှာတဝဲလဲလဲဖြစ်နေခဲ့ရပါတယ်1990ခရဲကသမရလုပ်ခဲ့တဲ့အလီအဗ်ဒူလာဆာလီဟာ2017အရက်နေဦးအောင်ကြွမှုဖြစ်တော်မှနောက်ဆုံး2012မှာယာရူးကဇင်းပေးခဲ့တာပါသူဟာလက်ပြကဂရာဖီပြီးရင်အရှိလေပိုင်းမှာတတန်းအကြဆုံးသမရလုပ်ခဲ့တဲ့သူဖြစ်ပါတယ်သူအုပ်ချုပ်ခဲ့တဲ့ချိန်ဟာ33နှစ်နီးပါရှိခဲ့ပါတယ်ဒါကြောင့်ပဲသူ့လက်ထက်မှာလက်တင်ရစားတော်ခေါ်ပြီးခန့်တာနီးစပ်ရာမိသားစုဝင်တွေကြီးယာရူးရကြတာတွေနဲ့လက်စားမှုတွေကြောင့်ယီမင်အစိုးရဟာဖြစ်ချင်တိုင်းဖြစ်နေခဲ့ပါတယ်ယီမင်ဟာခုချိန်ထိသမရဝန်ကြီးချုပ်စသဖြင့်ပြည်သူကရွေးချယ်တင်မြှောက်ထားတဲ့သူမရှိသလိုအစိုးရအဖွဲ့ရဲလို့လည်းသိသန့်မရှိပါဘူး။2017 RNU ပြီးချိန်ကလေးကဟူတီကအင်အားကြီးထွားလာခဲ့ပြီးတော့2015ခုနှစ်မှာတော့နိုင်ငံရေးမြို့တော်ဆာနာကိုပါသိမ်းပိုက်နိုင်ခဲ့ပါတယ်။အဲ့ဒီကလေးကတနိုင်ငံလုံးအတိုင်းအတာနဲ့နိုင်ငံရေး80ရာခိုင်နှုန်းကျော်80ရာခိုင်နှုန်းနီးပါးလောက်ဟာဟူတီတွေလက်ထဲရောက်သွားခဲ့ပါတယ်။အဲ့ဒီတော့ကသမရမန်ဆာဟာဒီကတိုင်းပြည်ကနေထွက်ပြေးသွားပြီးဆော်ဒီမှာခိုလုံနေခဲ့ရပါတယ်။အဒီကတည်းကဆော်ဒီနဲ့ဘေဂျင်းကက်လီရဲ့မြောက်ပိုင်းကနေနိုင်ငံအလယ်ပိုင်းမြို့တော်ဆာနာအထိဟူတီတွေအပြည့်အဝထိမ့်ချုပ်ထားနိုင်ခဲ့ပါတယ်။ဘေဂျင်းကနိုင်ငံကဟူတီတွေရဲ့နေမြေတင်းစီမှုတွေကိုဆော်ဒီအင်ရှစ်မင်းသားမိုဟာမက်ဘင်ဆာလ်မန်ကအဓိပ္ပာယ်တစ်မျိုးဖွင့်ဆိုပါတယ်။ရှီအိတ်ဟူတီတွေဟာအီရန်ကထောက်ပံ့ပေးထားသူတွေဖြစ်ပြီးတော့ဆော်ဒီအစိုးရကနောက်ခံပေးထားတဲ့ယီမင်အစိုးရကိုဖြုတ်ချတာဟာဆော်ဒီကိုရန်စတာပဲလို့မိုဟာမက်ဘင်ဆာလ်မန်ကရှုမြင်ပါတယ်။ဒါကြောင့်ပဲဆော်ဒီနိုင်ငံတမိုင်းမှာတခါမှမရှိခဲ့ဘူးတဲ့ဆုံးဖြတ်ချက်တစ်ခုကိုမိုဟာမက်ဘင်ဆာလ်မန်ကချမှတ်ခဲ့ပါတယ်။အဲ့ဒါကတော့ဆော်ဒီစစ်တပ်ကိုယ်တိုင်ဟူတီတွေကိုတိုက်ခိုက်ဖို့ပဲဖြစ်ပါတယ်။လဘနွန်၊အီရတ်၊ဆီးရီးယားစတဲ့စစ်ပွဲတွေမှာဆော်ဒီဟာဘယ်တော့မှရှေ့မထွက်ခဲ့ပဲအမေရိကန်နဲ့အမြဲပူးတွဲလုပ်ခဲ့တယ်လို့ပြောရရင်အမေရိကန်ကပဲဆော်ဒီအတွက်ဥဆောင်စစ်တိုက်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့ဒီတစ်ချိန်မှာတော့အမေရိကန်တွေမပါပဲဆော်ဒီကကိုယ်ဆုံးဖြတ်ချက်ကိုကိုယ်တိုင်ချခဲ့ပါတယ်။ The Saudis didn't consult with us. They told us about 48 hours before they started the campaign. We were the closest of allies in the Middle East. And that decision shows how badly the relationship had unraveled where they would take a military action again without consulting us on it. မိုဟာမက်ဘင်ဆာလ်မန်ကတော့ယီမင်မှာသူတို့ဒီလိုသွားတိုက်ခဲ့တာဟာလုံတင်လို့လုပ်ခဲ့တာလို့ဆိုပါတယ်။ဘာကြောင့်လဲဆိုရင်အီရန်ရဲ့နောက်ဆုံးရည်မှန်းချက်ကမက္ကာမြို့ကိုသိမ်းပိုက်ချင်တာဖြစ်လို့ဒါကိုတားဆီးဖို့လိုတယ်လို့သူကဆိုပါတယ်။ပြီးတော့ဆာဒီမြို့ပေါ်မှာတိုက်ပွဲတွေဖြစ်လာတဲ့အထိဘယ်တော့မှစောင့်နေမှာမဟုတ်ဘူးလို့သူကကြွေးကြော်ပါတယ်။2016ခုနှစ်အောက်တိုဘာလမှာဟူတီထိမ်းချုပ်ထားတဲ့မြို့တော်ဆာနာကဇာပနအခမ်းအနားတစ်ခုကိုဆော်ဒီကလေကြောင်းကနေပုံကျဲခဲ့ပါတယ်။ဒီဇာပနမှာဟူတီတဲကယာဒူးကြီးသူတွေပါပေမဲ့အများစုကအယက်သားတွေဖြစ်ကြပါတယ်။ပထမအကြိမ်ပုံကျဲပြီးဒဏ်ရာသူတွေကိုကယ်ထုတ်နေကြတဲ့အချိန်3မိနစ်နဲ့8မိနစ်ကြားထဲမှာနောက်ထပ်ဆော်ဒီရဲ့တိုက်ခိုက်ရေးလေရင်ရောက်လာပြီးဒုတိယအကြိမ်ဘုံတလုံးကိုထတ်ကျဲပြန်ပါတယ်။အဲ့ဒီမှာလူပေါင်း155ဦးသေဆုံးခဲ့ပြီးတော့အနည်းဆုံးလူ900ကျော်ဒဏ်ရာရခဲ့ပါတယ်။အစပိုင်းမှာတော့ဆော်ဒီကသူတို့လုပ်တာမဟုတ်ဘူးဆိုပြီးပြောင်းညင်းခဲ့ပါသေးတယ်။အရသားတွေအများကြီးသေဆုံးခဲ့တဲ့ပေါ်နိုင်ငံတကာကရှုတ်ချခဲ့ကြတယ်လို့ကုလသမဂ္ဂကလည်းဒါဟာနိုင်ငံတကာလူသားချင်းစာနာမှုဥပဒေတွေကိုချိုးဖောက်တာဖြစ်တယ်လို့ပြောခဲ့ပါတယ်။ပြီးတော့ဒီလိုရအပေါ်စုံစမ်းစစ်ဆေးရေးလုပ်ဖို့လည်းတောင်းဆိုခဲ့ကြပါတယ်။နောက်ပိုင်းမှာဆော်ဒီကသူတို့လုပ်တဲ့အကြောင်းဝန်ခံခဲ့ပေမဲ့သူတို့တရင်အမှားရခဲ့တာကြောင့်လို့စင်ကြေပေးပါတယ်။အဲ့ဒီနေရာအကြောင်းကိုယီမင်အစိုးရကတရင်ပေးခဲ့တာဆိုပြီးဆော်ဒီကအပြစ်ပုံချပါတယ်။သူတို့အပြစ်ပုံချတဲ့ယီမင်အစိုးရဆိုတာတကယ်တော့သူတို့ဆော်ဒီကိုယ်တိုင်နဲ့အမေရိကန်ကကြောထောင်နောက်ခံပေးထားတဲ့အစိုးရကိုဆိုလိုတာပါ။
ဆော်ဒီကျဲခဲ့တဲ့ပုံကပြစ်မှတ်ကိုတိတိကျကျထိအောင်ပြစ်နိုင်တဲ့ပေါင်900ပုံတွေဖြစ်ပါတယ်။ဒီပုံတွေကိုအမေရိကန်ကဆော်ဒီကိုရောင်းထားတာပါ။ဒါကြောင့်လူခွင့်ရေးအဖွဲ့တွေကအမေရိကန်အနေနဲ့ဆော်ဒီကိုလက်နက်ရောင်းချနေတာတွေဆိုင်းငံ့ပေးဖို့တောင်းဆိုခဲ့ကြပါတယ်။အမေရိကန်ကတော့ဒီကိစ္စပေါ်မှာတုံ့တက်မှုတွေလုပ်သွားမယ်လို့ဆိုပြီးတော့နောက်ပိုင်းမှာတော့အသံတိတ်သွားခဲ့ပါတယ်။ဟူသီတွေမှာဆော်ဒီနောက်ခံပေးထားတဲ့ရည်မင်းအစိုးရနဲ့အပြိုင်သူတို့တင်မြှောက်ထားတဲ့ကိုပိုင်အစိုးရရှိပြီးတော့ဝန်ကြီးချုပ်လည်းရှိပါတယ်။ဒါပေမဲ့နိုင်ငံတကာကတော့ဟူသီတင်မြှောက်ထားတဲ့ဝန်ကြီးချုပ်ကိုအတိအမှန်မပြုပါဘူး။အစ عودية تقصف حفلات الأعراس وتقصف يعني مجالس العزاء العزاء للمواطنين اتخذت السعودية أي إجراء العالم إما أن يصمت أو يغمض عينه أو يعني يصفق له هذه الحقيقة المرة تجرو سعودي ها يمن نغانغو ترو ي اينو بي لو اميدان مات يو لي شي دلو يمن غو ترو ي بي نير تكو دامام هو ترو اباين ياكو تكو لو امي سينزا لي شي باري ရီမင်မာဆော်ဒီရဲ့လုပ်ရည်တွေကိုကြည့်ရင်သူတို့အင်အားဘလောက်ကြီးကြောင်းတခြားနိုင်ငံတွေကိုပြကျင်တာကြောင့်လို့နိုင်ငံရေးလေးလာသုံးသပ်သူတချို့ကဆိုကြပါတယ်။ပြီးတော့ရီမင်ဟာဆော်ဒီစစ်တပ်အတွက်စစ်ရေးလေ့ကျင့်ရနေရလို့ဖြစ်နေတယ်လို့လည်းဆိုကြပါတယ်။တစ်ချိန်ချင်းအီရန်နဲ့တိုက်ပွဲဖြစ်လာခဲ့ရင်အဆင်သင့်ဖြစ်နေအောင်ပြင်ဆင်နေတာလို့လည်းတချို့ကဆိုကြပါတယ်။အီရန်ကတော့ရီမင်ကစစ်ပွဲတွေကိုပုံစံတစ်မျိုးနဲ့ရှုမြင်ပါတယ်။ We know that Yemen is important for Saudi Arabia and we never want to stab Saudi Arabia in the back. We send messages to them before Yemen erupted into this that Yemen is in turmoil. Let's work out something. And the only response we got, you know what was the response? Arab world is none of your business. Iran ကတော့အခုချိန်တိကို Yemen Houthi တွေကိစ္စမှာသူတို့မပါဘူး။သူတို့နဲ့မဆိုင်ဘူးလို့ပဲညင်းနေတော့မှာပဲ။ဒါပေမဲ့မြေပြင်ကအဖွဲ့တွေကိုကြည့်ရင်တော့သူတို့ညင်းနေတာတွေမဟုတ်ဘူးဆိုတာတွေ့နိုင်ပါတယ်။ဘာကြောင့်လဲဆိုရင်ဟူသီတွေရဲ့ကြေးကြော်တန်တွေနဲ့တချင်းတွေဟာအီရန်က IRGC အဖွဲ့တွေ Hezbollah တွေဟစ်ကျွေးတဲ့တချင်းတွေကြေးကြော်တန်တွေနဲ့အတူတူဖြစ်နေလို့ပါပဲဟူသီတွေကလည်းသူတို့ကိုအီရန်ကစစ်ရေးအရာအကူအညီတွေပေးနေတယ်ဆိုတဲ့ပြောဆိုချက်ကိုညှင်းဆိုပါတယ်ယမင်ကိစ္စကအီရန်အတွက်တော့ဘလို့အခြေအနေမှာပဲဖြစ်ဖြစ်အရှုံးတော်မရှိပါဘူးတကယ်လို့သူတို့ထောက်ပံ့မှုကြောင့်ဟူသီတွေနိုင်ပွဲရခဲ့ရင်ယမင်ဟာသူတို့ရဲ့အမာခံမဟာမိတ်ဖြစ်လာမယ်ဟူသီတွေအလုံးမဖြစ်ခဲ့ဘူးဆိုရင်ဒါမှမဟုတ်စစ်ပွဲတွေပဲတောက်လျှောက်ဖြစ်နေအောင်မယ်ဆိုရင်တော့မှသူ့ဘေးကဆော်ဒီကိုကောင်းကောင်းကြီးဒုက္ခပေးနေတာကသူ့အတွက်အမျက်ပဲဖြစ်ပါတယ်။အီရန်ကဟူသီတွေကိုထောက်ပံ့မှုပေးခဲ့သလားဆိုတာကိုတော့ခုချိန်ထိခိုင်မာတဲ့သက်သေမရှိသေးပါဘူး။ဒါပေမဲ့ Conflict Armament Research ဆိုတဲ့စစ်လက်နက်ပစ္စည်းတွေအကြောင်းသုတေသနလုပ်တဲ့အဖွဲ့တစ်ခုရဲ့အဆိုအရတော့ဟူသီတွေသုံးတဲ့ drone တချို့ဟာအီရန်လုပ်တွေဖြစ်နေတာကိုတွေ့ရတယ်လို့ဆိုပါတယ်။ဒါကြောင့်အီရန်ကဟူသီတွေကိုထောက်ပံ့ပေးနေတာတက်တည်တွေရှိတယ်လို့သူတို့ကဆိုပါတယ်။ هذه كلها اكاذيب طبعا هم ساعدونا مساعدات انسانيه ايران تساعدنا لكن شيء عبر الحرس الثوري الايراني للحوثيين هذا علمه عند الله نحن لم نعرفه حتى الان ဟူသီတွေကိုအီရန်ကစစ်ရေးကူညီပေးနေသလားမပေးဘူးလားဆိုတာမသေးကြပါပဲ။ဆော်ဒီတွေကိုဘသူကလက်နက်တွေကူညီထောက်ပံ့ပေးနေတယ်လဲဆိုတာကိုတော့အားလုံးအသိပဲဖြစ်ပါတယ်။ဆော်ဒီအသုံးပြုနေတဲ့လက်နက်အများစုဟာအမေရိကန်လုပ်တွေဖြစ်ပါတယ်။ယမင်မှာဆော်ဒီကကျဲတဲ့ကလပ်စတာဘုံးအပိုင်းစာတွေကိုကြည့်ရမှာအမေရိကန်လုပ် CBU-105 တွေဆိုတာတွေ့ရပါတယ်။ CBU-105 ကလပ်စတာဘုံးဆိုတာကတော့တလုံးပြည်ရင်အဲ့ဒီအထဲမှာပေါက်ကွဲနိုင်တဲ့ဂျီဘူးအလုံး40လောက်ပါတဲ့ဘုံးတစ်မျိုးဖြစ်ပါတယ်။ဆော်ဒီရဲ့လူလုံးရက်တွေကိုတိသွားပြီးတဲ့နောက်ပိုင်းအမေရိကန်ကအဲ့ဒီကလပ်စတာဘုံးတွေနဲ့ပြစ်မှတ်ကိုတိတိကျကျပြစ်ချနိုင်တဲ့လက်နက်တွေကိုဆော်ဒီကိုရောင်းမပေးတော့ဘဲနဲ့2016ခုနှစ်မှာရပ်ပစ်ခဲ့ပါတယ်။ဒါပေမဲ့ဒီလိုရပ်မပစ်ခင်ကရှေ့မှာအလုံးပေါင်းဘလောက်ထိဆော်ဒီကိုရောင်းချခဲ့ပြီးပြီလဲဆိုတာကိုတော့ဘယ်သူမှမသိနိုင်ပါဘူး။ဒါကြောင့်ပဲယမင်မှာဆော်ဒီမုန်တီးရဲနဲ့အတူအမေရိကန်မုန်တီးရဲကအင်မတန်ပြင်းထန်ပါတယ်။သမ္မတဂျော့ဘူချ်စီနီယာကနေအိုဘားမားအဲ့ဒီကနေထရမ့်အထိသမ္မတတွေဟာအမေရိကန်ပြည်တွင်းမှာသာနိုင်ငံရေးရည်ရည်ချက်တွေဘူဟာရတွေကြားပြန်ဆိုင်မှုပြင်းထန်ကြပေမဲ့ဘယ်သမရပဲတက်လာဆော်ဒီနိုင်ငံနဲ့ဆက်ဆံရေးမပြတ်အောင်တော့အမြဲတမ်းစ조사ကြတာတွေ့ရမှာပါ2016ခုနှစ်အိုဘားမားအစိုးရတုန်းကကလပ်စတာဘုံးတွေရောင်းမပေးတော့ပဲရပ်ပစ်ခဲ့ပေမဲ့2019ခုနှစ်ထရန့်ဆော်ဒီကိုရောက်တုန်းကအမေရိကန်ဒေါ်လာဘီလီယံ100ကျော်ဘူးလက်နက်တွေရောင်းပေးမယ်လို့တရားဝင်ကတိပေးခဲ့မှုပါတယ်အဲ့ဒီနှစ်တစ်နှစ်ထဲမှာပဲဆော်ဒီနိုင်ငံရဲ့မြို့တော်ရီယတ်ကိုဟူသီတပုံးတွေကမဆိုင်တုံးတွေပစ်လွှတ်ခဲ့ပါတယ်ပြစ်မှတ်ကိုမတိခင်မှာပဲဆော်ဒီကဒုံးတွေကိုပစ်ချနိုင်ခဲ့ပါတယ်
အဲ့ဒီနောက်2016ခုနှစ်မှာတစ်ကြိမ်2020မှာတစ်ကြိမ်မဆိုင်ဒုံးတွေဟူတီကပြစ်ခဲ့ပါတယ်ပြစ်မှတ်တွေကိုမထိခင်ဆာအူဒီကအမြဲတမ်းပဲပြစ်ချနိုင်ခဲ့ပေမဲ့ဒါဟာဟူတီရဲ့ချင်းချောက်မှုအမြဲတမ်းရှိနေတယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်ဒီကြားထဲမှာလည်းဆာအူဒီကဟူတီတွေကိုတောက်လျှောက်လေကြောင်းတိုက်ခိုက်မှုတွေလုပ်နေခဲ့ပါတယ်ဒါပေမဲ့အမေရိကန်လိုလက်နက်တွေအသုံးပြုတာအယက်သားထိခိုက်သေးဆုံးမှုများတာတွေအပေါ်ဝေဖန်မှုတွေရှိတာကြောင့်2021ခုနှစ်မှာတော့ဆာအူဒီကသူ့ရဲ့တိုက်ခိုက်မှုတွေကိုရှော့ချပစ်ခဲ့ပါတယ်။ယမန်နိုင်ငံမှာခုချိန်ထိကိုအိုမန်နိုင်ငံကဂျာဝင်စစ်ဆေးဖို့ကြိုးစားလိုက်၊ကုလသမဂ္ဂကဂျာဝင်စစ်ဆေးဖို့ကြိုးစားလိုက်၊အမေရိကန်အထူးကိုယ်စားလှယ်ကဖြန့်ဖြေဖို့ကြိုးစားလိုက်နဲ့တန်တရာလဲနေပါသေးတယ်။ဆာအူဒီနောက်ခံပေးထားတဲ့ယမန်အစိုးရနဲ့နိုင်ငံရဲ့80ရာခိုင်နှုန်းလောက်ကိုထိန်းချုပ်ထားတဲ့ဟူသီအစိုးရတို့ကြားမှာခုချိန်ထိပြည်လည်မှုမရသေးပါဘူး။ယမန်ဟာကမ္ဘာမှာအဆိုးဝါးဆုံးဆင်းရဲမွေးတေမှုနဲ့ရင်ဆိုင်နေရပြီးတော့အာဟာရမပြည့်ဝတဲ့ကလေးတွေဟာဆေးရုံတွေမှာပြည့်နေနေပါတယ်။ဆင်းရဲမွေးတေပြီးစစ်ဖြစ်နေခဲ့တာကြောင့်တာမန်အချိန်မှာကုသလို့ရနိုင်တဲ့ဝမ်ပြဝမ်ချော်ယောဂါကကတ်ယောဂါတစ်ခုလိုပြန့်နှံ့နေခဲ့ပါတယ်။2015ခုနှစ်ကလေးကတိုက်ပွဲတွေအပြင်းထန်ဖြစ်ခဲ့တဲ့ယမန်မှာတိုက်ပွဲကြောင့်သေဆုံးခဲ့ရတဲ့သူပေါင်းအနည်းဆုံး300,000ခွဲကျော်ရှိတယ်လို့ဆိုပါတယ်။ဒါအပြင်တိုက်ပွဲနဲ့တိုက်ရိုက်မသက်ဆိုင်ပဲအငတ်ပေးစေးဝါးပြက်လက်တာအာဟာရချို့တဲ့တာစတော်တွေကြောင့်တည်ဆုံးခဲ့တဲ့သူပေါင်း200,000ကျော်ရှိတယ်လို့သိရပါဗျအရှေ့လေပိုင်းတစ်ခုလုံးကိုပြန်ကြည့်ရင်လေဘနွန်မှာ9ချိန်ထိအီရန်အစတည်ပေးခဲ့တဲ့ဟစ်စ်ဘိုလာကအာနာတီမြင်နေပါသေးတယ်ဆဒမ်ကိုအမေရိကန်ဖြုတ်ချပြီးခဲ့ကဆွန်နီရှီယိတ်ပြည်တွင်းစစ်ကနေနောက်ဆုံးအိုက်စစ်အထိရှိခဲ့ပြီးတိုင်းပြည်တစ်ခုလုံးကျင်းမွခဲ့တဲ့အီရတ်ဟာခုချိန်ထိပြန်လည်တိဆောက်ဖို့ကြိုးစားနေရဆဲဖြစ်ပါတယ်။ဇာတံကိုဖြုတ်ချဖို့ရောက်နေခဲ့တဲ့အမေရိကန်တပ်တွေဟာလည်းခုချိန်ထိအီရတ်မှာပဲရှိနေပါသေးတယ်။ဆီးရီးယားအာဏာရှင်ကိုဖြုတ်ချဖို့နိုင်ငံတကာအကူအညီတွေနဲ့တိုက်ခိုက်ခဲ့ကြတဲ့အဖွဲ့ပေါင်းများစွာဟာစေစုနဲ့နှစ်ခုကြော်ကြာဒီနေ့အထိတိုက်ခိုက်နေကြဆဲဖြစ်တယ်လို့အာဏာရှင်လည်းပြုံမကြသွားခဲ့ပါဘူး။ဆီးရီးယားဟာအရှေ့လေပိုင်းမှာတိုင်းပြည်ကနေထွက်ပြေးရတဲ့ဒုက္ခသည်အများဆုံးနိုင်ငံဖြစ်ခဲ့ရပါတယ်။လေဘနွန်၊အီရတ်၊ဆီးရီးယားကနေနောက်ဆုံးယမန်နိုင်ငံအထိဖြစ်ခဲ့တဲ့ဒါမှမဟုတ်ဖြစ်နေတဲ့တိုက်ပွဲတွေကြောင့်လူသိန်းပေါင်းများစွာတေကျခဲ့ပြီးဖြစ်တယ်လို့တန်းပေါင်းများစွာထွက်ပြေးခဲ့ရပြီးအိုးမဲ့အိမ်မဲ့ဖြစ်နေခဲ့ဖြစ်နေစေပါပဲ။ဆာအူဒီနဲ့အီရန်ကတော့ခုချိန်ထိသူတို့ကြောင့်ဒါတွေဖြစ်ရပါတယ်လို့တကားမှထုတ်မပြောဘူးပါဘူး။ဒါ့အပြင်ဆာအူဒီဘက်ကကူညီပေးခဲ့တဲ့အမေရိကန်လိုနိုင်ငံတွေ၊အီရန်ဘက်ကကူညီပေးခဲ့တဲ့ရုရှားလိုနိုင်ငံတွေကလည်းလက်ရှိအရှေ့အလယ်ပိုင်းမှာဖြစ်နေတဲ့စစ်ပွဲတွေဟာသူတို့နဲ့မဆိုင်တယ်လို့ပဲနေကြပါတယ်။1989ခုနှစ်အီရန်တော်လှန်ရေးကနေမြစ်ဖြားခံလာတဲ့ဆွန်နီရှီယိတ်ဆိုတဲ့ဘာသာရေးအမြင်မတူမှုပေါ်အခြေခံပြီးချွေလာကြတဲ့နိုင်ငံရေးကစားကွက်တွေဟာဒီနေ့အထိမပြီးဆုံးနိုင်သေးပါဘူး။အပိုင်းတက်ကနေအပိုင်းရှိအထိအဆအဆုံးနားဆင်ကြည့်ရှုပေးခဲ့သူတိုင်းကိုကျေးဇူးတင်ပါတယ်။ဒီခါသီးသောပြင်ပများကိုနားဆင်ပြီးအနောက်နိုင်ငံတွေအင်အားကြီးနိုင်ငံတွေဆိုတာနိုင်ငံတစ်နိုင်ငံမှာတော်လှန်ရေးဖြစ်ရင်တဘုံထရင်ဘာကြောင့်ကူညီပေးကြတယ်လဲဘလို့အချိန်နေမှာကူညီပေးကြင်ကြတယ်လဲဆိုတော့ကိုထင်ထင်ရှားရှားတွေ့ကြလိမ့်မယ်ထင်ပါတယ်ဒါအပြင်လက်ရှိနေစဉ်သတင်းတွေမှာမပါမဖြစ်ဟစ်စ်ဘိုလာဟူတီရိုနဲ့အရှေ့အလယ်ပိုင်းကဆာအူဒီနောက်ခံပေးထားတဲ့အဖွဲ့အီရန်နောက်ခံပေးထားတဲ့အဖွဲ့တွေကြားကတင်းမာမှုတွေနဲ့အစ္စရေးနဲ့အမေရိကန်ကိုဘာကြောင့်မုန်းတီးနေကြတယ်လဲဆိုတဲ့နောက်ခံသမိုင်းတွေကိုလည်းအတိုင်းအတာတစ်ခုအထိနားလည်သဘောပေါက်သွားလိမ့်မယ်လို့ယုံကြည်ပါတယ်အားလုံးအဆင်ပြေကြပါစေမိတ်ဆွေများခင်ဗျာ